လွန်ခဲ့တဲ့နှစ်ပေါင်းများစွာကရောင်ငယ်လေးတရွာမှာဆင်းရဲတဲ့လယ်သမားလင်မယားနှစ်ဦးနေထိုင်ခဲ့ပါတယ်။သူတို့ဟာနေတိုင်းလယ်ထဲမှာခက်ခက်အလုပ်လုပ်ကြပြီးမဲ့ဘဝကမချောင်လည်ခဲ့ပါဘူး။သားသမီးလည်းမရှိတော့သူတို့ရဲ့ရင်ထဲမှာနှိမ့်စင်တဲ့အများတစ်ခုခုလိုနေသလိုခံစားရပြီးဝမ်းနည်းမှုတွေဖုံးလွှမ်းနေခဲ့ပါတယ်။ဒီလိုနဲ့မိုးရီပြင်းထန်စွာရွာတဲ့ညတစ်ညမှာပေါ့လယ်သမားကြီးဟာသူ့လယ်နာကလမ်းလျှောက်ပြီးအိမ်ပြန်လာနေတော့ကလင်းကိုယ်တန်တစ်ခုကိုကြားလိုက်ရပါတယ်။ပတ်ပလေကိုလိုက်ရှာကြည့်လိုက်တော့လယ်နာလေးမှာအဝတ်နဲ့ပတ်ထားတဲ့ကလေးငယ်လေးတစ်ယောက်ကိုတွေ့ရပါတယ်။လယ်သမားကြီးဟာကလေးကိုချက်ချင်းပဲပွေ့ချီပြီးအိမ်ကိုခေါ်လာခဲ့လိုက်ပါတယ်။သူစနီးကကလေးကိုမြင်တဲ့အခါအလွန်ကိုအံ့အားသင့်သွားပြီးဝမ်းသာနေခဲ့ပါတယ်။လယ်သမားကြီးကဖြစ်ကြောင်းကိုစီကိုပြပြလိုက်ပြီးဒီကလေးဟာငါတို့အတွက်သူတို့ကောင်းတွေကပို့လိုက်တာဖြစ်မှာပါလို့သူ့ရဲ့မိမကိုပြောလိုက်ပါတယ်။အဲနေ့ကစားပြီးသူတို့ဟာရရှိလာတဲ့ကလေးလေးကိုကိုသားအရင်တယောက်လိုပြုစုဆက်ချောက်ခဲ့ကြပါတယ်။တဖြည်းဖြည်းနဲ့နေ့တွေကြာလာတဲ့အခါမှာတာမာပြီးစိတ်ထားကောင်းမွန်တဲ့လူငယ်လေးတစ်ယောက်ဖြစ်လာခဲ့ပါတယ်။သူဟာမိဘတွေရဲ့လဲရအလုပ်တွေမှာကိုကြီးလောက်ကင်ပြီးလဲထွန်တာပြုံးပင်ဆက်ပြောတာတွေကိုမငြင်းညူပဲတိတ်ဆိတ်စွာနဲ့စိတ်ရှည်လက်ရှည်လှုပ်ဆောင်တတ်ပါတယ်။သူ့လေကစပားတွေကတခြားလေယာတွေထက်ပိုကောင်းပြီးအစစ်ဆန်တွေလည်းပိုကြီးမားပါတယ်။ရသိမ်းပြီးချိန်မှာဆိုရင်လည်းအမြဲတမ်းအထွန်းထုံးပြေးရရှိပါတယ်။အဲဒီအခါရွာသားတွေကဝမ်းသာမပေးနိုင်ပဲမနာလိုစိတ်တွေဝင်လာကြပါတယ်။တချို့တွေကသူ့ကိုမကောင်းတဲ့မျိုးစားတွေတုံးတယ်လို့ပြောကြပါတယ်။တချို့တွေကလည်းသူ့ရဲ့စပားတွေကိုဘယ်လိုဖြည့်ဆည်းရမလဲဆိုတာစဉ်းစားနေကြပါတယ်။သူမရှိတဲ့အခါမျိုးမှာဆိုရင်သူ့ရဲ့စပားပင်တွေကိုခြေထောက်နဲ့တက်နေတာမျိုးတွေလောက်ခဲ့ကြပါတယ်။ဒါပေမဲ့လူငယ်လေးဟာဘယ်တော့မှသူတို့တွေကိုပြန်မတိုက်ခိုက်ပဲနဲ့အေးဆေးတည်ငြိမ်စွာနေပြီးသူ့ရဲ့အလုပ်တွေကိုပဲစ조사လုပ်ကန်ခဲ့ပါတယ်။လူတိုင်းကိုလည်းလေးလေးစားစားနဲ့ပဲဆက်ဆံခဲ့ပါတယ်။ဒီလိုနဲ့သူတို့နေတဲ့ဒေသမှာရာသီဥတုတွေဖောက်ပြန်လာခဲ့ပါတယ်။မိုးတွေလည်းပြင်းထန်စွာရွာပြီးမြစ်ချောင်းတွေမှာလည်းရေတွေပြည့်ချလာခဲ့ပါတယ်။သူတို့ရွာကလယ်တွေအားလုံးကိုလည်းရေတွေကလွှမ်းမိုးသွားတဲ့အတွက်သီးနှံတွေအကုန်ပျက်စီးကုန်ပါတယ်။နှစ်လကျော်ကြာတဲ့အထိရေတွေကမကျတဲ့အတွက်ရွာထဲမှာရှိတဲ့လူတွေမှာစားကြတွေပါတခုမှမရှိတော့ပါဘူး။ရွာသားတွေဟာလည်းမျှော်လင့်ချက်တွေကင်းမဲ့လာပြီးကလေးတွေကစာလမှုတန်ကြောင့်ငုံနေခဲ့ကြပါတယ်။ဒါပေမဲ့စိတ်ထားကောင်းမွန်တဲ့လူငယ်လေးမှာတော့စားနပ်ရိက္ခာကြန့်ရှိနေပါတယ်။သူဟာစပားတွေကိုတည်ချာသိမ်းဆဲပြီးချွေချေတရာနဲ့သုံးဆဲခဲ့လို့ဖြစ်ပါတယ်။သူ့မိသားစုတစ်ခုတည်းအတွက်ကိုပဲသုံးဆဲလို့ရပေမဲ့သူ့ရဲ့စိတ်ထားကောင်းမှုကခွင့်မပြုခဲ့ပါဘူး။ဒါကြောင့်ညဘက်ရွာသားတွေအိပ်ပျော်နေချိန်မှာသူကစားစရာတွေချက်ပြုတ်ပြီးအိမ်တင်ကြီးစီရဲ့တကောင်းမှာတစ်ဆေးသွားထားပေးခဲ့ပါတယ်။မနေ့ရောက်တော့ရွာသားတွေကသူတို့အတွက်လာထားပေးထားတဲ့အစားအစာတွေကိုတွေ့ပြီးဝမ်းသာသွားခဲ့ကြပါတယ်။ဘသူကကူညီနေမှသူတို့မသိခဲ့ပေမဲ့ဒီမေတ္တာတရားကသူတို့ကိုအသက်ဆက်ရှင်စေခဲ့တာပါ။တညနေမှာတော့လူငယ်လေးဟာသူ့ရဲ့တနေ့တာအလုပ်တွေပြီးသွားတဲ့နောက်အနားယူရင်းအိမ်ပြင်ဘက်မှာထိုင်ကစဉ်းစားနေခဲ့ပါတယ်။ကောင်းတာတွေလုပ်ပေးနေတာတော့လူတွေကငါ့ကိုဘာလို့မုန်းနေကြတာလဲ။ငါကမြစ်တာတွေပေးပေမဲ့အမြဲတမ်းနာကျင်မှုတွေပဲပြန်ရနေရတယ်လို့သူကသူပြောနေခဲ့ပါတယ်။ဒါပေမဲ့အမှန်တရားကိုမြင်တဲ့သူတယောက်တော့ရှိနေခဲ့ပါတယ်။သူကတော့အဲ့ဒီရွာရဲ့တကြီးပဲဖြစ်ပါတယ်။တညမှာတော့သူဟာအိမ်မပြောတဲ့အတွက်အိမ်ပြင်ဘက်ကိုကြည့်နေတော့လူငယ်တူဟာအစားအစာတွေတည်သွားနေတာကိုမြင်လိုက်ရပါတယ်။ဒါကြောင့်နောက်ကနေလက်ဆောင်ကြည့်နေခဲ့ပြီးဖြစ်မှန်ကိုသိရှိသွားခဲ့ပါတယ်။နောက်တစ်နေ့မှာတော့ရွာသားတွေကိုစုဝေးလိုက်ပြီးရွာသူကြီးကအတန်ကြီးနဲ့စတင်ပြောလိုက်ပါတယ်။မင်းတို့ဒီလူငယ်လေးကိုမနာလိုမှုတွေဖြစ်နေကြပြီးခွဲရမှာလည်းမကောင်းတာတွေပဲပြောခဲ့ကြတယ်။ဒါပေမဲ့ညဘက်တင်မှာမင်းတို့ကိုဘသူကအစားအစာတွေပို့ပေးနေလဲဆိုတာမင်းတို့သိကြလားလို့မေးလိုက်ပါတယ်။ရွာသူကြီးကထပ်ပြီးတော့အဲ့ဒီလူကတော့ဒီလူငယ်လေးပဲသူသာမင်းတို့ကိုအစားအစာတွေမပေးခဲ့ဘူးဆိုရင်မင်းတို့တဲကအများစုဟာအသက်တောင်ရှင်တော့မှမဟုတ်ဘူးဆိုပြီးပြောလိုက်ပါတယ်။တကြီးစကားကိုကြားတဲ့အခါရွာသားတွေကဘာမှပြန်ပြောနိုင်မဲတိတ်ဆိတ်သွားပါတော့တယ်။သူတို့ရဲ့ရင်ထဲမှာချက်ရမှုတွေပြည့်နေသွားပြီးပထမဆုံးအကြိမ်ဖြစ်မနာလိုစိတ်အစားနောက်တော့ရတဲ့မျက်လုံးတွေနဲ့လူငယ်လေးကိုကြည့်နေခဲ့ကြပါတယ်။နောက်တစ်လလောက်ကြာမှာတော့
ရေတွေလည်းခမ်းသွားပြီးသူတို့ရဲ့ရွာလည်းပုံမှန်အတိုင်းပြတ်ဖြစ်သွားပါတယ်။ဒီနေ့မှာတော့ရွာထဲကိုမြေစီသမားတွေရောက်လာခဲ့ကြပါတယ်။သူတို့ကဘရင်နဲ့မိဖုရားကြီးရဲ့သားတော်ဟာလွန်ခဲ့တဲ့နှစ်တွေတုန်းကတစုံတစ်ယောက်ကခွေးယူထွက်ပြေးသွားတာကြောင့်လက်ရှာနေကြတာဖြစ်ကြောင်းပြောပြပါတယ်။နေတိုင်းလက်ရှာခဲ့ပေမဲ့မတွေ့ခဲ့ပါဘူး။အခုတော့နှစ်ပေါင်းများစွာကြာပြီးနောက်မှတဲလွန်စာရတဲ့အတွက်ဒီရွာမှာလာရှာကြတာပါလို့ပြောလိုက်ပါတယ်။တော်ဝင်ဆောင်တွေကလူငယ်လေးကိုတွေ့တဲ့အခါသူတို့ရဲ့ပြတ်ဆုံးနေတဲ့တိုင်းပြည်ရဲ့မင်းသားမှန်သိသွားကြပါတော့တယ်။ဘရင်နဲ့မိဖုရားစီကိုလည်းချက်ချင်းအကြောင်းကြားလိုက်ပါတယ်။ဘရင်နဲ့မိဖုရားကြီးကရောင်ဝင်လိုက်လာပြီးလူငယ်လေးကိုတွေ့တဲ့အခါဝမ်းသာအားရပွေဖက်လိုက်ကြပါတယ်။ရွာသားတွေကတော့လူငယ်လေးအပေါ်မှာစွစွရွာဆက်ဆံခဲ့မိတာတွေကိုသတိရပြီးကြောက်ရွံ့စွာဥညွှတ်နေကြပါတယ်။သူတို့ရဲ့သားကိုကောင်းကောင်းမဆက်ဆံခဲ့တာကိုဘရင်ကကြားသိရတဲ့အခါဒေါသထွက်ပြီးရွာသားတွေကိုအပြစ်ပေးဖို့စစ်သားတွေကိုအမိန့်ပေးလိုက်ပါတယ်။ဒါပေမဲ့လူငယ်လေးဟာသူ့မိဘတွေကိုရွာသားတွေအပြစ်မပေးဖို့အတွက်တောင်းဆိုခဲ့ပါတယ်။သူတို့ကျွန်တော်ကိုအရင်တုန်းကတည်းကလာကျင်စေတာတောင်ကျွန်တော်ခွင့်လွှတ်ခဲ့တယ်ဆိုရင်အခုမှဘာဖြစ်လို့အပြစ်ပေးရမလဲဆိုပြီးပြောလိုက်ပါတယ်။ဘရင်နဲ့မိဖုရားကြီးဟာသူတို့သားရဲ့စိတ်ကောင်းရှိတဲ့စကားကိုကြားတဲ့အခါအံ့ဩပြီးဝမ်းသာသွားကြပါတယ်။ရွာသားတွေလည်းလူငယ်လေးရဲ့စင်တာကိုနားလည်သွားပြီးသူတို့အရင်ကပြုမိတာတွေအတွက်ဝမ်းနည်းနေကြပါတယ်။အဲဒီနောက်လူငယ်လေးဟာနန်းတော်ကိုလိုက်သွားပြီးထီးနန်းရဲ့အမွေဆက်ခံသူဖြစ်လာခဲ့ပါတယ်။သူ့ရဲ့တနာကျင်နာမှုကြောင့်နန်းတော်မှာရှိတဲ့လူတိုင်းကလည်းချစ်ခင်ကြပါတယ်။သူ့ကိုမွေးစားခဲ့တဲ့လက်သမားလေးများကိုလည်းဘုရင်ကဂုဏ်ပြုခဲ့ပြီးနန်းတော်မှာခေါ်ကာနေထိုင်စေခဲ့ပါတယ်။လောကမှာတခြားသူတွေအပေါ်ရက်စက်မှုနဲ့မနာလိုမှုတွေကအကျိုးမရှိပဲမိမိကိုယ်ကိုလည်းထိခိုက်နာကျင်စေနိုင်ပါတယ်။ဒါပေမဲ့မေတ္တာတရားဟာပျောက်ပြတ်မသွားပဲကျင်နာမှုအလင်းရောင်တဲ့ချစ်ချင်းတွေကိုခြံထားခဲ့နိုင်ပါတယ်။ဒါကြောင့်မေတ္တာတရားကသာဘဝမှာအမြဲတမ်းထွန်းလင်းတောက်ပနေမှာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ channel လေးကမိတ်ဆွေတို့အတွက်အကျိုးရှိစေမယ့်ဗီဒီယိုလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်တာကြောင့် like and subscribe လုပ်သွားပေးဖို့အကြံပြုပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။